ကျွန်တော်အနေနဲ့ရွေးချယ်ထားတဲ့တင်လေးကတော့ရွှေမုံလေးကညူရင်လို့အများကြီးတင်လေးဖြစ်ပါတယ်။ Thank you.
සිසිට මරෙන්.